ေးလေယာမဲမဲကိုကိုကြီးရဲဆိုတာလေမဲမဲကကိုကြီးမလေးတယောက်ကိုဖြစ်နေတော့ဒီတိုင်းဝင်ပြီးထိမိတဲ့သဘောမျိုးပါငါပတ်ဆိုင်ရတဲ့အချိန်ရောက်လို့ရှိရင်လေဟိုမဲမဲစီမှာတင်နေတဲ့အကျွေးဆိုင်ရင်လေဟိုမဲမဲစီမှာပေါင်ထားတဲ့ညမလေးပါပြန်ယူမယ်နော်တတိနေရောကောင်းရဲ့လားတတိကိုကြည့်ရမလန်းအောင်ဖြစ်နေဆရာဝန်ပြလိုက်ပါဆရာဝန်ခေါ်ပေးရမှာဟုတ်ရှာမလို့ဒီကောင်းဘာဖြစ်ဘူးဒါဆိုလို့ရှိရင်ဒီနေ့မီတင်တခုဖြတ်လိုက်ပြီနော်ဘယ်လိုဘာလို့ဖြစ်ရမလဲဘာဖြစ်ပါလဲဘာမှမဖြစ်ဘူးငါနေကောင်းတယ်နော်ကြာတခုဖြစ်ရင်ငါပြောမယ်ဟုတ်ပြီလားတတိကားအဆင်သင့်ဖြစ်ပါခင်ဗျာ။ဟုတ်ပါပြီ妈妈你没到吗你妈一来没地过一了。妈你没到吗没地。那个。这种你没到吗没地吧。爸妈来没杀的有时候这个不多杀家吗哎那个高呢你要杀起来才没多杀家吗那个高到没ရှင်နေမှာလေဟာတာတာနဲ့နေရဘာလို့နေမှမသိဟုတ်တယ်ဟာညစ်စစ်စစ်နေမလားလိုက်တာငါတို့တွေမစင်းရဲသွားဘူးဆိုတာတော့ဘာဖြစ်လို့ငါတို့တွေကပျော်မနေပဲနဲ့စိတ်ညစ်နေတာမသိဟိုအိမ်မှာနေရောဆိုရင်လေမနှက်ဆိုမနှက်စာပြင်ရအလုပ်သွားဖို့ပြင်ရနဲ့စိတ်ညစ်စရာအချိန်ရောမရှိဘူးအေးဟုတ်တယ်နော်မတော်ဘယ်မှာနေတော့မနက်ခင်းဆိုရင်အိနာလူကအချိုးကလူရတယ်တနေ့နေ့လူလို့ပြီးမပြီးတော့တကယ်စိတ်ကနေစုံစမ်းစီးချရတာလေအလုပ်တလုပ်ပဲလက်ကောင်မင်းမှတ်မိသေးလားငယ်မလေးထမင်းဟုတ်တယ်တာတူပါလို့ဒါတို့တွေပဲစားလိုက်ရဒေးလေးပါတူလို့လေအဲ့တော့ထမင်းကြော်တူပါလို့ဆိုအဲ့တူကြီးစားပြီးအလုပ်သွားကြတာလေဟာဒေးလေးမတော်ထမင်းချက်ပြရတယ်တော်ပင်မန်းပါနော်အိမ်လုတ်တွေကပြင်မန်းတော့ဒယ်ရီတောင်တော်တော်လေးနေမကောင်းဖြစ်သွားရှာတယ်ဒီဘာကြောင့်ခုလိုတင်ရလဲဘသူတော့မှမကောင်းဘူးဆိုတာသိရနေဘာလို့ခုလိုလင်ရတာလဲမသိထိုးတော့ထိုးစမ်းရနော်ငါတို့အဲ့ဒီအိမ်လေးမှာနေတော့ဒီအင်းကြီးကြောင့်တခါမှပြန်မတွေးမိလို့တခါမှလည်းတတိမြောင်ကြီးရတကယ်လို့ဒါအဲ့ဒီအင်းကြီးကိုတစ်ခေါက်တော့ပြန်သွားကြည့်မယ်ဆိုဒယ်ရီရဲ့အိမ်နေချက်ချင်းပုံပါဗျအင်းလေဟိုညီမလေးတော့အင်္ဂတိလေးမှနေတော့ကြာတော့အင်ကြီးကိုတတိယချိန်မရလိုက်ဘူးခုအင်ကြီးမှနေတဲ့ခါကျတော့အင်္ဂတိလေးကိုတတိယရနေကြတာမလေးခုညီမလေးတော့မှသွားစရာနေရာလည်းမရှိမောင်းမဲ့လူကလည်းမရှိအေးလေတငယ်ချင်းဆိုတဲ့ကောင်တွေကလည်းငါတို့ဆင်းရဲတော့မှသူတို့ပုံစံမှန်ကိုမြင်ရတာပြန်ပတ်သက်ချင်စရာကိုမရှိဟာငါတို့ဆင်းရဲတဲ့ပုံစံတောင်မှမရှိအဲ့လိုတော့မဟုတ်သေးပါဘူးအလကောင်အရိုးစည်ရင်မှန်နဲ့ပေါင်းလေးလေးသူရှိပါသေးတယ်။ရှုပ်တယ်ကွာဘာဖြစ်လဲ။ပေါင်းမဲ့သူမရှိလဲဒီမှာ3ယောက်ရှယ်ဒီ3ယောက်ပဲပေါင်းမယ်။စားချင်တာစားမယ်၊သွားချင်တာသွားမယ်။မကောင်းလားအေးကျန်။အေးအဲ့ဒါကောင်းတယ်။အဲ့ဒီတော့ငါတို့ကငါတို့နှစ်သက်ရတယ်။ဒါပဲ
ကဲစားကြပါဦးပြီးရင်လှုပ်ရှားတာလှုပ်မယ်ကွာဒါကကျွန်တော်တို့တာဂီတာဘက်မှာဆောက်ဖို့ကွန်ထရိုးအတွက်ဒါကလိုအပ်တဲ့ပစ္စည်းပဲဒါကကျွန်တော်တို့ကုန်ကြစေပေါ့ကျွန်တော်အဆောင်အုံတွေတွားပြီးတော့တိတိကျကျလေးစစ်ဆေးပြီးတော့ပါတတိလက်မှတ်ထိုးပြီးတော့ချက်ကျွန်တော်လက်မှတ်လေးထိုးတတိကျွန်တော်မမလေးရှိဖုန်းဆက်တယ်ဆက်လို့မရဆက်ပိတ်ထားပါတယ်လီငောင်းစီစိုးကြီးသူလှုပ်ချင်ရလှုပ်ကုန်ကြရင်လည်းတူတယ်ဟမ်အခုချင်းတွေသူတို့တွေဟိုတယောက်တနေကြစီမှာပဲလားသုံးယောက်တွေ့ညာဘာလေးကလက်တွေရောက်ကုန်ကြရင်လည်းတူတယ တော်ရှင်မခဏခဏဟိုနင်းနဲ့ငါဘာကျွေးမှမရှိတော့ဘူးနော်။တော်ရှင်မကလည်းအကျွေးတောင်းမှမဟုတ်ပါဘူး။ဟိုနေကြရှိတော့ဘာလဲ။ဒီအိမ်ကလူတွေကဘယ်ရောက်သွားကြလဲ။တို့မောင်နှမကြီးဆိုင်ထွက်တာလည်းမတွေ့ရလို့။အေးဟာဟိုငါလည်းတေချာတော့မသိဘူးဟာ။ဒါပေမဲ့လေဟိုတရက်ကတော့သူတို့သားဖားတွေအကြီးအကျယ်စကားများကြတာငါကြားတယ်။သူ့အိမ်ဘက်ကတော့ကြားနေရတာလေ။ပြီးတော့အိုးနောက်တော့သူတို့မောင်မ၃ယောက်ထွက်သွားကြတာပဲခဏကြာတော့သူ့အဖေကိုကောင်းကောင်းဆိုင်နဲ့လာခေါ်သွားတာလေတခုခုညာဖြစ်နေကြရလားဘာမှဖြစ်စရာမရှိပါဘူးခါကောင်းကောင်းဆိုင်နဲ့လာခေါ်နေတာပဲဟာ
Turut tahap hari ali. Oh, kau turut ya lu. Bawa aja orang di jalannya. Malu siapa yang mana ni ni jalan mati bukan. Oh, ni leh. Kau ni masih nak kejar dia. Kau ni teh mana zaman ni. Oh, turut buat ni malu buat apa? Mungkin ni wah he. Bawa masih. Oh, weh mah. Ni segugur ni nero.